ပြန်လာလိမ့်လို့လို့ဘာမှမရလေသူလေးပါစီဘလို့ပါပြန်လာလို့ပြန်လာလို့SkyNet Everyday Channel ကိုအစဉ်မြဲစောင့်မြည်ကြည့်ရှုနေကြတဲ့ချစ်ခင်လေးစားအပါတော်မိဘပြည်သူညီကိုမောင်မောင်များအားလုံးပဲမင်္ဂလာပါရှင်။မိဘပြည်သူများရှင်။ယနေ့ကျမတို့ရောက်ရှိနေတဲ့နေရာကတော့တင်ငန်းကျွမြို့နယ်မှာရှိတဲ့ရွှေနှမန်ဖျားလမ်းမှာရောက်ရှိနေတာပဲဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်။ဒီကနေ့မှာတော့ SkyNet ရုပ်သံလိုင်းကနေပထမဆုံးထုတ်လွှင့်မယ့်အရာရာတိုင်းထက်ဆိုတဲ့ဇလန်းတွဲရက်ကူးနေမှုကိုမိဘပြည်သူများသိရှိနိုင်ဖို့ကျမတို့ Update အဖွဲ့ကရက်ကူးတင်ဆက်သွားမှာပဲဖြစ်ပါတယ်ရှင်။ဦးစောဦးရဲ့ဒီမွေးစားအဖေနဲ့မင်းသားထစ်ချုံတို့ရဲ့ဟိုသူတို့ရဲ့ဘဝအနေကြထိုင်ကြတဲ့အနေထားလေးတွေဟိုသူတို့နေထိုင်ကြီးပညာတဲ့အခန်းလေးတွေပေါ့နော်အဲ့ဒါလေးတွေယာယီမယ်နောက်ပြီးတော့ဒီဦးစောဦးကြီးရဲ့ဟိုနေထိုင်မကောင်းမကြမ်းပါလို့တွေးအံပြီးတော့မှဒီနေမကောင်းဖြစ်တဲ့အခန်းနေပေါ့နော်အဲ့ဒါလေးတွေကိုယာယီကူဖို့အစီအစဉ်မှာဒီနေ့အစီအစဉ်ရတော့ဒီနေ့တော့ဒီနေရာမှာပဲအကုန်လုံးဒီနေ့ရိုက်ရမယ့်စီးနေအကုန်လုံးဒီနေရာမှာပဲရိုက်ဖို့စီစဉ်ထားပါတယ်အဆစအရာရာအစင်ပြေအောင်လဲအစောကြီးကတည်းကအကုန်စီစဉ်ပြီးမှဒီရိုက်ကူးမှုကိုစတင်တာဖြစ်တဲ့အတွက်အကုန်အစင်ပြေပါတယ်ဒီနေ့ရိုက်ကူးရင်းနဲ့ပတ်သက်ပြီးတော့လဲရိုက်ကူးကြတဲ့သူတွေပါဝင်ရိုက်ကူးမဲ့သူတွေအကုန်လုံးလဲစိတ်ချမ်းသာကြမယ်လို့ထင်ပါတယ်ဘလို့လဲဆိုကျွန်တော်ကဒီအမေရဲ့ညီမရဲ့နေတာပေါ့ဒါပေမဲ့အဲ့အမေနဲ့ညီမပေါ်မှာဟိုစိုးရတယ်လို့တော့မဟုတ်ဘူးကိုယ့်အကူအရက်ကိုကြိုက်တာပေါ့နော်အဲ့လိုအရက်သမားလေးနေရာတရုပ်ဆောင်ရတာပါကျွန်တော်ညီမအဖြစ်ကမေကဗျာပေါ့ပြီးတော့အမေအဖြစ်ကကြဒေါခင်ကင်းကြီးပါအမြင်လေးကတော့အဲ့ဆက်ဆက်ချင်းရိုက်တဲ့စင်းပေါ့အဲ့ဒါဟိုကျွန်တော်ကအခုအရက်လည်းနားထားကြပြီအရက်မတော့တာရဲ့ကြာဟာစာနဲ့ရဲရမယ်စင်းရဲမူးပြီးဝင်လာရမယ်အဲ့အဲ့ဒါနဲ့ကဲလိုနေမှာဆိုတော့ပို့ပြီးတော့အာယုံဆိုင်ပြီးပို့လောက်တာပေါ့နော်ဒါကကိုလောက်တဲ့ဥစ္စာလေးကလည်းတော်တော်မူးတယ်လို့လည်းပြောကြပါတယ်အဲ့ဒါမူးပြီးလာပြီးအမေကိုအလိုက်မသိအမေကအဲ့လိုပေါ့ညီမအတွက်ကြတော့ဖော်ဖော်ရချက်ကျွေးတယ်ပေါ့ကျွန်တော်ကြဖြစ်တယ်လို့ပဲထားတယ်ပေါ့သိမလားဟိုတိုင်အမှတ်နဲ့နှစ်ချီတော်မတူဘူးပါညာအဲ့လိုမျိုးတော်ကီလေးတွေပြောတာဟိုရိုက်နေကြပုံစံမျိုးမဟုတ်ဘူးပေါ့နည်းနည်းပြောစရာလေးလည်းပါတယ်ဟိုစိုးတာလေးကလည်းချစ်စရာကောင်းအောင်စိုးရတဲ့ဟာမျိုးလေးပေါ့ဟုတ်အဲလုတ်တယ်ဆိုတာကတော့အဲ့လိုပေါ့စပြီးရိုက်မယ်ဆိုပြီးပြောရင်အဝတ်စားကျွန်တော်မေးတယ်မေးတဲ့အခါမှာဒီလိုအိမ်လေးမှာနေမဲ့လူတယောက်ဒီလိုအဝတ်စားပါညာဆိုတော့အဲ့ကလေးကကျွန်တော်ထုတ်တာထုတ်ပြီးွားတဲ့အခါကျရင်အဲ့လို3-4ရက်ကြာရင်ကိုယ့်ကိုတွေးနေအကြံထပ်ပေါ်လာရင်ထပ်ပြောင်းပြန်အောင်အဲ့လိုလေးပြင်ဆင်နောက်ဆုံးတကယ်လာရတဲ့နေ့ပါလာတဲ့ဥစ္စာပြီးဒါနောက်ဆုံး final တည်လာတဲ့အဝတ်စားဖြစ်သွားအဲ့လိုမျိုးပါဟုတ်ဒီဇလန်းလေးကိုအားလုံးပရိသတ်ကြီးအားပေးကြပါအားလုံးဒီကားလေးကြပါကောင်းလဲဆိုတော့ဒီလိုသရုပ်ဆောင်နေမြောင်များစွာနဲ့အားလုံးကလည်း item တွေချလောက်ကြရလေလောက်ကြရဆိုတာဟိုဒတိုင်းပြည်လုံးကြီးမဲ့ဟာမျိုးလေးဖြစ်တဲ့အတွက်ကြောင့်အားလုံးစူးစမ်းထားပါတယ်လို့ကားလေးကကောင်းပါပါဒီနေ့ကကျွန်တော်တို့ဒီသင်္ကန်းကျောင်းပါပေါ့နော်ရွှေနမန်ဖျား TV ကိန်းအိမ်မှာရိုက်တာပါဗျခက်ခဲရတော့တိတ်မရှိပါဘူးဒါကျွန်တော်တို့အများရန်လုပ်နေကြအလုပ်တစ်ခုပဲလေရှူတော့အောင်လို့ရိုက်ချက်တော့ဒါရိုက်တာနဲ့ပူးပေါင်းတော့ဒါရိုက်တာခိုင်းတယ်သူခိုင်းတဲ့တိုင်ကျွန်တော်လုပ်ရတယ်ပေါ့ဟိုချိုးလူတာလေးတွေကိုဖြစ်နေတာလေးသူပြောတယ်အဲ့လိုညှိနှိုင်းလုပ်ကြတာပါပဲအခုရင်းနဲ့ပတ်သက်ရင်တော့ကောင်းပါတယ်ဒီ SkyNet ကဇလန်းတွေရိုက်တယ်ဆိုတော့ကျွန်တော်တို့ဒီလုတ်တိုင်းပေါ့နော်လမ်းကြောင်းတစ်တောင်ပေါက်သွားတာပေါ့လမ်းကြောင်းတစ်ကြောင်ပေါက်သွားတာပေါ့ပြီးရက်ရှည်လေးဆိုတော့ကျွန်တော်ရဲ့လုတ်ဖွဲ့လုတ်ဖက်ဆက်ဖွဲ့လေးတွေတဲ့ပစံလေးစုမိဆောင်ဖြစ်မယ်လို့ထင်တာပဲဇလန်းလေးကတော့ကောင်းပါတယ်
ကောင်းပါဆိုနေပေါင်းစုံလည်းမြင်ရမယ်ဟိုဥစားသူတို့မမြင်နေကြသူတို့မြင်နေကြမဟုတ်တဲ့ရှူဟိုရှူကင်းလေးတွေဆိုမြင်ရမယ်ပေါ့နော်1 2 3 4 go apa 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 ဒီဇလံရေးပြခဲ့ပုံကတော့ကျွန်တော်ပထမဆုံးအနေနဲ့ဒီကျွန်တော်နိုင်ငံမှာပေါ့နော်ဒီဇလံရှည်ဆိုတာမရှိသေးဘူးပေါ့အဲ့တော့ဇလံရှည်ရေးမယ်ဆိုတော့စဉ်းစားတော့ကျွန်တော်ဒီမိဘမေတ္တာတော့အချစ်တော့အမုန်းတော့အဲ့လိုအာဃာတတော့ရန်ညိုးတော့အဲ့လိုဟာမျိုးတွေနဲ့ပြည့်တဲ့ပတ်စုံတဲ့ drama လေးတစ်ခုကျွန်တော်ရေးမယ်လို့စဉ်းစားမိတာပေါ့အဲ့တော့ကျွန်တော်ရေးရနေပြီဒီထစ်ချုံတို့မေဝသန်တို့မုတ်တုံးတို့အဲ့ဒီဆက်ကောင်တွေပါတဲ့ဒီအရာတိုင်းထက်ဆိုတဲ့ဟာကိုကျွန်တော်ရေးပြသွားတာပါကျွန်တော်တပတ်လောက်တော့အချိန်ယူရတယ်ခင်ဗျာ။ဘာလို့လဲဆိုတော့တေချာဒီဆက်ကိုလေဟိုဘက်ဒီဘက်ရှောက်ပိတ်တာ။ချက်ဆက်မှာလင်ကင်ရှိတယ်။ပြီးရင်သူကလိုသွားတဲ့လစ်ဟာသွားတဲ့ space ကိုပြန်ပြီးတော့ပိတ်တာမျိုးလည်းရှိတယ်။ပြီးရင်ပြန်ပြီးတော့သူအချောင်းရတစ်ခုကိုဒီ reason နဲ့ပြန်ပေးတာရှိတယ်။အဲ့ဒါတွေလောက်ရတဲ့အတွက်တော်တော်တော့ကြာပါတယ်။တပတ်လောက်တော့ကျွန်တော်အချိန်ယူရပါတယ်။ဟုတ်ကဲ့ကျွန်တော် sniper သမားလေးတယောက်အနေနဲ့တရုတ်ဆောင်လာပါတယ်။ဒီနေ့ရိုက်ကူးတာကတော့ကျွန်တော်ဆက်တဲ့ရဆိုရင်ဒီထစ်ချုံနဲ့သူ့ရဲ့အဖေဥပတော်ပေါ့နော်သူတို့နှစ်ယောက်ရဲ့ဒီမွေးသားသားဘဖြစ်မယ်သားဖနဲ့မချဆက်ဆံရေးအဲ့လူနေမှုဘဝလေးတွေရယ်ဘလူလေးနေတယ်အဲ့အရာတွေကိုဆက်ဆံတာပေါ့အဲ့ဒီအကြောင်းအရာလေးတွေကိုရိုက်တဲ့စီးနေပေါ့ဒီနေ့ကတော့ရေလဲခုံလာတယ်ပြီးတော့ပိုလဲပြော်ဖို့ကောင်းပါလေဒီဝိညာဉ်တွေကအခုလုံးကျွန်တော်လုတ်ခဲ့တဲ့ဝိညာဉ်တွေဆိုတော့တထက်တယ်လဲကြမင်းလို့လည်းကျွန်တော်ယုံကြည်ပါတယ်ဒီဇလန်ဟိုကိုနေပိုင်ပြောတာတော့3လလောက်ကြာမယ်လို့တော့ပြောတော့ဇက်အင်ကကြီးလဲကြီးမယ်ခန့်လဲခန့်မယ်ကောင်းလဲကောင်းမယ်လို့တော့အမိထင်တယ်လေ။ဘာလဲဆိုတော့သူ့ရဲ့ရိုက်ရက်ကိုက3လလောက်အရှိန်ယူထားတယ်ဆိုတော့ပြီးတော့ဟိုဥစားအမေတို့ဆိုလို့ရှိရင်လည်းဟိုကိုနေပိုင်ကဒီမှာအမေကို14 15စင်းလောက်ထည့်ထားတယ်။အမေတို့လို့ဒီပေါ့နော် supporting တရားကို14 15စင်းလောက်ထည့်ထားတယ်ဆိုတဲ့ကွာဇက်တော်တော်လုံမယ်လို့တော့ထင်ပါတယ်အမေလေ။အမေထင်တာပြောပြရအောင်နော်။စကိုင်းနဲ့ကရိုက်တဲ့ပထမဦးဆုံးဇလန်တွဲလေးဆိုတော့ကောင်းလဲကောင်းမယ်အစင်လည်းရှိမယ်အဝင်ခွင်ကျလည်းဖြစ်မယ်နောက်ပရိသတ်တွေလည်းကြိုက်နှစ်တက်မယ်လို့တော့ထင်တယ်လေအမှုပညာတရုပ်ဆောင်နေရလဲဟိုမင်းသားဆိုလို့ရှိရင်ကုမင်းထက်ပေါ့ကုမင်းထက်ကလည်းသူလည်းရဲဝင်တန်းတယောက်နေနဲ့ပါဝင်တရုပ်ဆောင်ထားတယ်သူကတော့ငကူတွေကတော်ပြီးသားမိကပြားတဲ့ငကူတွေကတော်ပြီးသားရိုက်တာလည်းတော်ပြီးသားချွတ်တီမန်နေဂျာလည်းတော်ပြီးသားစကိုင်းနဲ့ကလည်းကောင်းပြီးသားဆိုတော့အဆောင်ဆက်ရအရေးချင်းတွေအကုန်လုံးပြည့်စုံနေဆိုတော့ပြိတ္တတွေကြည်တဲ့ဇလန်တွဲလေးတစ်ခုဖြစ်မယ်လို့အမိထင်ပါတယ်။ကြည်လဲကြည်တင်ပါတယ်။ကောင်းလဲကောင်းပါပါ။ဒီကနေ့ရိုက်မဲ့အစီအစဉ်ကစီးမောင်း6စီးမော့အဲ့ဒီမှာမင်းသားရဲ့မွေးစားဖေပေါ့နော်အဲ့ဒီကနေပြီးတော့နေရနေပြီးတော့ရန်ကုန်ကိုရောက်လာတယ်နောက်ပြီးတော့ရသမာကြီးပေါ့လက်သမားလည်းလုပ်တယ်အဲကြိုက်ထီယူမှဆိုလို့ရှိရင်တော့ကလေးကြိုက်ထီယူကလေးကစားစရာတနတ်တို့ဘာလို့အဲ့ဒါမျိုးတွေလူကင်စားတော့ပြီးအသက်မွေးတယ်အဲ့ဒါလို့အစီအစဉ်ပဲအဲဒီနေ့ရိုက်တဲ့အစီအစဉ်ကအေးယူနေပြင်ဆင်နေဆိုတော့ဇက်ဖာရောပေါ့ဘလူကာရိုက်တာမျိုးလဲအဲသူ့ရဲ့စင်ရဲ့ချမ်းသာဘလူရှိသလဲသူ့ရဲ့စိတ်ဓာတ်ကဘလူရှိသလဲအဲ့ဒါမျိုးလေးတွေပေါ့အဲအိုးဝမဲ့အပိုင်းလေးရှိတယ်ငယ်စဉ်ဘဝအပိုင်းလေးရှိတယ်အဲ့ဒါလေးတွေကတော့အသေးစိတ်စီစဉ်ရတာပေါ့မရက်ခင်ကနောက်3ရက်လောက်ကြာရင်ရန်ကုန်မှာရိုက်မယ်ဆေးရုံတွေ့ရတာအဲလေဖြတ်ပြီးတော့
ရသမားဆိုတော့သူ့အန်လေးပြတ်ပေါ့နော်အေးအဲ့ဆေးရုံငန်းရိုက်မယ်ပြီးရင်ဖအံသွားရမယ်ကြိုက်တူသွားရမယ်ဒီဇလန်းလေးကတမျိုးကြဇလန်းမျိုးမဟုတ်ပါဘူးအင်တန်မှဆွဲဆောင်မှုရှိတဲ့နော်ပရိသတ်ကိုရှေ့ဘာဆက်ဖြစ်မလဲဘာဆက်ဖြစ်မလဲဆိုပြီးတော့ဟလာတည်ခြင်းနဲ့စိတ်ကိုနှိုးဆွပေးတဲ့ဇလန်းလေးပါဇလန်းကောင်းလေးတစ်ပုဒ်တည်းဖြစ်တယ်ပါဝင်တဲ့သူတွေကလည်းအားလုံးကတော်တဲ့သူတွေကြီးပဲဝိုင်းရင်တူဆောင်တွေကြီးပါပဲအဲ့တော့ဒီဇလန်းကို Sky နဲ့ပရိသတ်များအားပေးကြပါလို့ပါစစ်တော့မယ်နော်ဒီရောဟိုဘောနော်ဟိုကွန်မင်းထပ်ပေါ့နော်သူဒီကိုင်းမှာသူဇက်ကောင်နာမည်အထစ်ချုံပေါ့အဲ့ထစ်ချုံမရှိရတဲ့အချိန်မှာသူအဖဟိုလာပြူးစုတဲ့အခန်းပေါ့နော်အာခုနရိုက်တာအဲ့ရပါဟုတ်အဲဒီနေ့ရမမဟုတ်ဘောနော်ဒီကဟိုဇညုံရာနဲ့ပေါ့အဲ့လိုဝိမဲ့ဝယ်စားအစားပြီးတော့သပင်ဘယ်လိုလုပ်ရင်ကောင်းမလဲတော့ပြီးရင်ရဲဝတ်စုံနဲ့ရရင်သပင်ဘယ်လိုလုပ်ရမလဲပါမိတ်ကပ်ကအစားရှော့ဖို့ပေါ့နော်အဲ့အရာဟိုအစားရစဉ်းစားထားပါဟုတ်အရန်ကုန်မှာပေါ့နော်ရန်ကုန်ပြီးလို့ရှိရင်တော့ဟိုဖအံပေါ့နော်ဖအံအရင်ဆုံးသွားပြစ်မှာပေါ့နော်ဖအံမှာဟိုညီမမလိုက်လို့ရသေးရရှိရဲအဲ့လိုဆိုတော့ဟိုညီမသူတို့ဖန်အောင်သွားပြီးတော့နောက်ဆယ်ရက်လောက်နေညီမလိုက်သွားအောင်ပါပေါ့အဲ့ကြိုင်ညီမအခန်းနေပါပြီဆိုတော့ဟုတ်ကူကရိုက်တာလည်း၂ရက်ပဲရှိသေးတယ်ဆိုတော့လေနောက်ပိုင်းနေကြလို့ရှိရင်ဒါညီမမလုပ်ဘူးလားကာရိုက်တာဖြစ်တယ်ပေါ့နော်ဒါရဲဆိုတော့လေအဲ့လိုမျိုးရတာနောက်ပိုင်းနောက်ရက်တွေမှာရိုက်လာရအောင်မယ်ဆိုတော့အဲ့ကြိုင်တော့အတွေ့အကြုံတွေအများကြီးပို့ရမှာပေါ့နော်ဟုတ်ပရိသတ်ကြီးအားလုံးစိတ်ချမ်းသာပြီးကိုကျမ်းပါပါစေစီပေါ်လှလှပါရေရမကပို့ပြီးတိုးတက်ပြီးရောအဲညီမရဲ့ဒီကားဆိုလို့ရှိရင်လည်းအရန်ကောင်းတဲ့ကားလေးဖြစ်မှာပါအဲ့အတွက်ပရိသတ်ကြီးကကြည့်ပြီးရောဝေဖန်ပြီးအားပေးပါအောင်လို့ဟုတ်မိဘပြည်သူများရှင်ဒီကနေ့တင်ဆက်သွားတာတော့ Sky နဲ့ရုပ်သံလိုင်းကနေပထမဆုံးထုတ်လွှင့်မဲ့ဇလန်းတွေတွေဖြစ်တဲ့အရာရာတိုင်းထပ်ဆိုတဲ့ဇလန်းတွေရက်ကူးတင်ဆက်နေမှုများကိုတင်ဆက်သွားတာမိဘပြည်သူများလည်းကျေနပ်နှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်မိဘပြည်သူများကိုယ်ကြီးချမ်းသာခြင်းစိတ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်